Canon iR2525 2020 2530 ဖွင့်ပြီးရနေဒါလေးကိုဒေါ်လေးဒီဘက်လေးကလိုက်နေပြီးသွားရင်ဒါကွေးစုံနာကိုဒါလေးဒီထဲဟာလေးကိုဒါခောက်ချပေးရအောင်ဟုတ်ပြီပြီးသွားလို့ရှိရင်နောက်တစ်ခုဒီမှာနှစ်လေးလုံးရှိတယ်ဒါစေးမောင်းတဲ့နှစ်လေးနှစ်လေးထွက်လိုက်မယ်အကျိုးဆက်ဒီမှာလည်းနှက်မပါတဲ့ဟာလေးရှိနှက်မကြတာလေးဒေါ်လေးချလိုက်မယ်ပြီးသွားရင် ဒီကလေးဖွင့်လိုက်မယ်ပြည်ရောက်ဖွင့်ပြီးရတယ်ပြည်ရတယ်မလော်လေးကိုပေါ်လေးဆွဲပြင်လိုက်မယ်ပြန်လေးဆွဲထုတ်လိုက်မယ်ဒီဖိုက်ဒီဖိုက်ဒီမှာဘိုးရင်းမက်တွေပါဖြစ်တယ်လဲဆိုတော့ရထားကြာတာတို့ရင်မွှေ့ရိုက်တာတို့ဘာလို့ဆိုရင်တွန်ရန်အေးပြီးတော့ပုံထွက်နေမှုန်နေတဲ့အဲ့ဒီကြရင်ဒါလေးကိုအပေါ်ကနေပြီးတော့ဥပစာတက်နေပြီးတော့ကုလေးတော့ပြီးတော့ แล้วตัวนี้ก็เลยแล้วก็ดีแล้วก็ไม่ไกลเนี่ยตัวไกลปีนาดีไปจ้ะโอซาตันนี่นะนะอะไรไกลแล้วดาตัวตัวก็ดีผมถ้าเปลี่ยนแต่ละเนาะตัวนี้ดาอ่ะตัวนี้ตัวนี้นี่ป่ะเนาะตัวนี้ไม่ส่วนตัวนี้ไม่ส่วนดิมานั่นน่ะลงสิเหมือนน่ะลงชมมั้ยสวัสดีอันนั้นลงชมมั้ยนั่นน่ะลงชมอะไรมั้ย นั่นลงชุดอะไรไหมชุดบัวลงชิ้นจังหวะนี้ไม้เนี่ยเปียเลยเนี่ยป่ะเนาะมันเนี่ยเปียเลยก็จี้ดีเอาเลยเนาะดอลลี่นั่นลงชิ้นเอาเลยดอลลี่ก็ตันไล่ตันไล่อยู่เนาะดอลลี่ก็เสร็จทุกไล่นั่นเลยเสร็จทุกไล่ไหมเสร็จทุกไล่วิ่งที่กลางเลยก็เสร็จชมไหมดอลลี่ก็เสร็จชมไล่โอเคปีต่อไปปีต่อไปมาที่จ้าเลยมาที่จ้าเลยมา นั่นเลยลงสิเนี่ยนั่นเลยลั่นชุบไปเลยชุบไปอ่ะเนี่ยดาเลียวปลายยางน้องโนเลยเนี่ยไก่พี่แล้วเปลี่ยนใส่ทุบไล่พี่ตัวเองดาดาส่วนดาดรันพี่ตัวเองชาร์จเอาว่า break เลยมั้ย break เลยมั้ยဆိုလို့ရှင်ဒီကောင်လေးနှလုံးချက်ပါဒါချက်ခြင်းဟိုလာဖြတ်မယ်เนาะဒီမှာတလုံးဒီမှာတလုံးချက်လိုက်ချက်လိုက်ပြီးတော့လို့ရှင်ကျွန်တော်တို့ ဆန္ဒလေးပဲချက်ကျင်လာလဲမယ်ဆိုတော့ဒါလေးဖြုတ်ပြီးလေးလိုက်အောင်ခင်းလာစေးမယ်ဆိုတော့ဒါလေးဖြုတ်ပြီးရှင်းပြနေစေဒီမှာချာနေချောင်းပြန်တော့နော်ဒါချက်ကျင်လာဒီကောင်ကြပရိတ်ပရိတ်လဲမယ်ဆိုလို့ရှင်ပရိတ်ကိုနှစ်တလုံးဟိုမှတလုံးနှစ်လုံးကျွန်တော်ချက်ပြရနေကျွန်တော်ပရိတ်ဟောင်းလေးထုတ်လိုက်ပေါ့ပရိတ်ဟောင်းလေးထုတ်လိုက်တော့ဘာလို့ရှင်ဆန္ဒလေးပြီးတိုင်းပရိတ်ပရိတ်အသေး
ဒီလိုပါ break in တက်မယ်ဒါရင်နောက်ကအကုန်လုံးကြည့်ပါလေဒီကောင်တက်နှစ်လေးနှလုံးဝင်ချက်မယ်ဘဝတလုံးဒီဘက်လုံးဝင်ချက်မယ်ဒီတော့လို့ရှိရင်ကျွန်တော်တို့ဒီမှာခုနဖြုတ်တဲ့ charge ဝင်တာလေးဝင်တက်မယ်နော်ကျော်ရီမတ်လုံးနဲ့လုံးရှိမယ်ကိုကမနဲ့ပြန်ရှိမယ်ဒီတော့ကျွန်တော်တို့ခံရတဲ့အရင်ကြီးပတ်နေလို့ရှိရင်ဒီ post လေးနဲ့တန်ရှင်းနေလို့ပဲဒီ post လေးလည်းပြီးတော့လို့ရှိရင်ဒီ tape post လေးတန်ရှင်းနေလို့ပဲဒီကအဲကျွန်တော်တို့စီကီစီကွန်လေးပေါ့နော်စီကွန်လေးကိုဒီထည့်လို့ဒီထည့်ပြီး post လေးပပလေးတက်အများကြီးတော့မတော့ဘူးနဲ့ပပလေးပဲစီကွန်တက်ပြီးပြီးတော့ရင်ဒွမ်းတက်ထည့်မယ်ဆိုတော့ဒွမ်းတက်ထည့်လိုက်ပေါ့အဲနောက်တစ်ခုရှိရတချို့ဒွမ်း unit တွေမှာမဒွမ်းလဲပြီးရဒီနာငုတ်လေးတုံလို့ရှိရင်ကျွန်တော်တို့ဒွမ်းလဲပြီးရအချိန်မှာတော့မှအမဲပြင်းကြီးပါတာလို့အမဲအစင်းကြီးပါတာလို့အဲမျိုးဆိုလို့ရှိရင်ကျွန်တော်တို့ကေဘယ်တိုက်ကြီးပေါ့နော်ဟိုကတန်ကွင်းလေးသုံးလိုက်ရတယ်ကေဘယ်တိုက်ကကျွန်တော်အလွယ်ကူလုံးရှာလို့ရတဲ့ပစ္စည်းလေးပေါ့နော်ကေဘယ်တိုက်ကိုခွင်းလေးလောက်လိုက်တချို့ဒွန်နေတိုတဲ့ဒွန်နေမှာဆိုရင်လည်းအဲ့ဒါဖြစ်တတ်တယ်ဒွန်လဲပြီးရဲ့အချိန်မှာအမေးပြင်းနေပါတော့အဲ့တော့ဒီကောင်နဲ့ခွင်းလေးနဲ့ကွက်တီလေးလောက်ပဲကွက်တီဆိုတာဒိုလေးပေါ့အမေးဒီဒွန်လုံးစားလေးပေါ့ဘယ်လိုပြောရမလဲဒီလိုပေါ့ဒီလိုလေးဖြစ်သွားအောင်လို့ပေါ့နောက်လို့လိုက်ပြီးတော့လို့ရှိရင်ကျွန်တော်တို့ဒီကောင်လေးကို post လေးကို post တဲ့ကောင်လေးထိုးထည့်မယ်ဒါကဟိုဖြစ်တဲ့ဒွန်နေမှာနော်ဟိုဒွန်နေတိုင်းလောက်ရမယ်လို့ပြောရမှာမဟုတ်ဘူးနော်ဒီလိုဒွန်လဲပြီးရဲ့အဆင်မပြေတဲ့အချိန်မှာလောက်ရမယ်အဆင်ကိုပြောပြရတာမကွင်းလေးလို့ကွင်းလေးလောက်လာ
အကွင်းလေးလောက်ပြရအောင်ဒီလောက်လောက်လေးပေါ့နော်ဒီ drone နဲ့ကွက်တီလောက်လေးပေါ့အဲဒီကြားထဲမှာကင်မရာကောင်းလေးဒါလေးလိုနော်ဒီကောင်နဲ့ drone နဲ့ကြားမှာဒီကောင်လေးခံလိုက်တာပေါ့နော်ပြီးသွားရင်ခဏဖြုတ်ထားတယ်မလေးတင်းချက်မင်းပြီးတော့လို့ရှင်ကျွန်တော်တို့ဒီကောင်လေးဒါဒိတ်တက်တာလေးနည်းနည်းသေချာလေးကြည့်လိုက်ပါတော့ဒီကောင်လေးကိုလိုလိုတက်မယ်ဒီဒက်ကအောက်ကအပေါ်မရောက်ဘူးအောက်မှာနေနေရမယ်မှတ်မတည်လေးရှိတယ်ဒီလေးအောက်ကနေနေရမယ်ပြီးတော့လို့ရှင်ကျွန်တော်ဒီမှာဟာအခြေလေးရှိတယ်ဟာအခြေလေးကိုမဒီကောင်လေးရဲ့လိုတက်မယ်တပည့်ရှင်ဟာအခြေလေးဒီကောင်လေးကွက်တီလေးလိုလေးသေချာလိုက်ဒါပဲနော်ပြီးတော့ရင်စပလိန်လေးကိုဒီကြားလေးထဲမှာတက်မယ်ဒီတော့ဟာဒီကော်လေးကိုကော်လေးကြားရတယ်ဒီအောင်လေးတယ်ဒီလိုမဟုတ်ဘူးเนาะဒီလိုโอเคဒီတော့ဟင်ဒါလေးကိုတသားလေးထည့်ထည့်လိုက်မယ်ဘာစအောက်လေးနေချင်ပြန်ဒါလေးညှိကြည့်ရအောင်ဒါဆိုစမ်းဒါလေးညှိကြည့်ရလို့နည်းနည်းလေးမာလီယာတို့ထောက်နေလို့ဆိုတာချက်ပလင်းလေးအမှကြတော့ပြင်ဖြည့်ပြင်တက်လိုက်เนาะဒီမှာဒီတန်တလုံးချက်မယ်ဘာနာတလုံးချက်မယ်ဒီတော့ရှင်ပါလေးရှေ့ထွက်နေရလို့ပြန်လိုက်တော့ဟုတ်ပြီရှေ့ထွက်နေရတယ်ဒါလေးအရှင်းတော့မပြေတော့ဘူးဗောနော်ဒါလေးပြန်တက်မယ်ဆိုရင်ဒါလေးပြန်တက်မယ်ဆင်ပါလေးကိုပေါ်တင်မယ်ဒီနေ့လေးရှင်ပါလေးပြန်တက်မယ်ဒီတိုင်းဝစ်စတောနာလေးပြန်တက်မယ်ဒီလိုချမ်းမယ်